ယနေ့ပြသပေးမယ့်နည်းလေးကတော့ Sony PlayStation 1 game တွေကိုဖုန်းနဲ့ဘယ်လိုဆော့ရမလဲဆိုတာပြသပေးမှာဖြစ်ပါတယ်။အဲ့ဒီအတွက်ရေးကြည့်တာတော့ Howdy EPSE ဆိုတဲ့ emulator လေးပဲဖြစ်ပါတယ်။အဲ့ emulator ကိုဘယ်ကနေယူရမလဲဆိုရင် Play Store ကိုသွားလိုက်ပါ။သွားလိုက်ရင်မှာ EPSE လို့ရေးလိုက်ပါ။ PSHE ဆိုရိုက်ရှာလိုက်ပါရှာလိုက်ရင်ဒီမှာ emulator လေးတွေ့ပါပြီသူကအရင်ကတော့ free ပေးပါတယ်အခုကတော့ဝယ်ရမှာပါဒါကျွန်တော်တို့က free ရတော့ down ထားတာဆိုတော့ဒီတိုင်းရတာပေါ့နော်အခုဒီမှာသူက6000နဲ့6000နဲ့ဝယ်လိုက်ရင်ရပါပြီပြီးရင်ပြန်ထွက်လိုက်ပါဒါလေးကို down လိုက်မယ်ပေါ့နော်အဲ့ emulator လေးကို down ပြီးသွားရင်တရားလေးရပါပြီရပြီဆိုတော့ဘယ်ကိုသွားရမလဲဆိုတော့ Hori Chrome browser လေးကိုသွားလိုက်ပါအဲ့မှာအရေးကြီးတဲ့အချက်ကဘာလုပ်ရမလဲဆို VPN ဖွင့်ထားဖို့လိုပါမှာခင်ဗျာနော် VPN ဖွင့်ထားမှသာ download ရမှာဖြစ်ပါတယ်နော်သူကဘာလုပ်ရမလဲဆိုကူးရုံဆိုပြီးတော့ရှာလိုက်ပါ VPN ဖွင့်ထားပြီးရင်ကူးရုံလို့ရိုက်ရှာလိုက်ပါရှာလိုက်ရင် Hori မှာတွေ့ပါပြီကူးရုံစာလေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီးရင်ဒီမှာ run set ဆိုတာရှိပါတယ်အဲ့ထမှာမိမိရှာခြင်းတဲ့ game ရဲ့နာမည်ကိုရိုက်ရမှာပေါ့နော်ကျွန်တော်ဆော့ခြင်းတဲ့ game ရဲ့နာမည်တွန်ပါဖြစ်ပါတယ်တွန်ပါလို့ရိုက်လိုက်ပါမယ်ဆယ်လိုက်ရင်ဒီမှာအများကြီးတွေ့ပါပြီအဲ့ထက်ကဘာကိုရွေးပေးရမလဲဆိုရင်ဒီမှာ Sony PlayStation ဆိုတဲ့အောက်ကစာလေးပါတဲ့ဟာကိုရွေးပေးရပါပြီเนาะအဲ့တော့ဒီမှာတွန်ပါ Sony PlayStation ဒီမိုတို့ဘာလို့သွားမရွေးနဲ့เนาะမရဘူးเนาะဒီ Sony PlayStation တွန်ပါအဲ့လိုရေးထားလေးကိုနှိပ်လိုက်ပါအဲ့ဒီမှာ game ပေါ်လာပါပြီဘယ်လိုဘာလို့ရမလဲဆိုဟိုအောက်ဆုံးဒီ switch ချလိုက်ပါ switch ချရင်ဒီမှာ download now ဆိုတော့တွေ့ပါလိမ့်မယ်အဲ့ဒီ download now ဆိုလေးကိုနှိပ်လိုက်ပါနှိပ်လိုက်ရင်သူကစပြီး down ပြီဖြစ်ပါတယ်ဒီမှာဒါ down ပါပြီdownload file လေးပြေတော့စောင့်ပေးရမယ်နော် download ဆွဲနေလေးပြေအောင်စောင့်ပါမယ်သူကနောက်မှာ 7z ဆိုတဲ့စာလေးပါပါတယ် 7z ဆိုတာ zip file လို့ပြောတာဖြစ်ပါတယ်နော်အဲ့ဒီကြောင့်လေးကိုကျွန်တော်ရှင်းပြပါဦးမယ်raw file ဆိုရင်နောက်မှာ r ဆိုပြီး raw လို့ရေးထားပါမယ် zip file ဆိုရင် 7z ဆိုပြီးရေးထားပါမယ်အဲ့တော့ဘာလို့ရမလဲဆိုရင် raw file ဆိုရင်ဒီ raw လေးနဲ့ဖြည့်ရမှာဖြစ်ပါတယ်နောက်ပြီးတော့ zip file ဆိုရင်ဒီ 7zipper ဆိုတဲ့ file လေးနဲ့ဖြည့်ရမှာဖြစ်ပါတယ်เนาะအဲ့ application နှစ်မျိုးကိုလည်း Play Store မှာသွား download ထားဖို့လိုပါမယ်ခင်ဗျာเนาะအဲ့နှစ်မျိုးကဘာလို့ထားလဲဆိုရင်အခုသူ download ဆွဲထားတဲ့ file လေးကိုပြန်ဖြည့်ရမှာဖြစ်ပါတယ်เนาะပြန်ဖြည့်ပြီးတော့မှဆော်လို့ရမှာဖြစ်ပါတယ်အဲ့တော့အခု download ဆွဲထားတာလေးကိုစောင့်မယ် download ဆွဲထားတာပြည့်သွားရင်ရပါပြီเนาะအဲ့တော့ဒီမှာ game တွေကတော့နာမည်တွေအမျိုးမျိုးရှိတယ်ပေါ့နော်မိမိဆော့ချင်တဲ့ game ကိုရှာခြင်းတော့အမှ YouTube မှာသွားရှာလို့ရပါတယ် YouTube မှာမိမိဆော့ချင်တဲ့ game တွေဘယ်လိုရှာမလဲဆိုရင် Sony PlayStation 1 game လို့ရိုက်လိုက်ပါ Sony PlayStation 1 game ဆိုပြီးရိုက်လိုက်ပါအဲဆိုရင်ဒီမှာသူကပြပေးပါလိမ့်မယ်Sony PlayStation 1 game နဲ့အများကြီးပေါ့နော်သူကမိမိစော့ချင်တဲ့ game ကိုနာမည်လိုက်ရှာရုံပါပဲနော်ဒီမှာ top 50 best game ဆိုရင်ဒီတဲ့ကိုနှိပ်ပြီးရှာလိုက်ရင်သူကဒီမှာ game နာမည်တွေတစ်ခုချင်းထိုးပြပါလိမ့်မယ်အဲ့မှာမိမိစော့ချင်တဲ့ game လေးကိုမှတ်ထားလိုက်ပါဒီမှာ Jackie Chan Stammer အဲ့နာမည်လေးကိုကကူးရုံမှာရိုက်လိုက်ရင်ထွက်လာမှာပေါ့နော်ဒီမှာဒါဆိုရင် Spider-Man အဲဒီကကူးတော့မှာ Spider-Man လို့ပြောလိုက်ထွက်လာမှာပေါ့နော်မိမိဆော့ချင်တဲ့ game နာမည်ကိုမသိရင်တော့အဲ့လို YouTube ကနေတော့ကြည့်ပြီးရှာလို့ရပါတယ်နော်ကဲအခုတော့ကျွန်တော်download ဆွဲထားတဲ့ဟာလေးကိုတော့ပြန်ကြည့်ပါမယ် download ဆွဲထားတဲ့ဟာလေးကိုကြည့်လိုက်မယ်ကြည့်လိုက်တော့မပြေသေးဘူးပြေတော့မှဖြစ်ပါတယ်သူကဒီတစ်ချက်လေးကိုအရေးကြီးတာမှတ်ထားပါနော်နောက်က 7z ဆိုရင် zip file မှာနောက်က RAR လို့ရေးထားရင် raw file ဖြစ်ပါတယ်နော်အဲ့တော့ zip file ဆိုရင် zip နဲ့ဖြည့်ရမယ် raw file ဆိုတော့ raw application နဲ့သွားဖြည့်ရမှာပေါ့နော်အဲ့ဒါမှဆော်လို့ရအကယ်ဒမှာ download ပြေးသွားပါပြီပြေးသွားပြီဆိုရင်ကျွန်တော်တို့က zip file ဖြစ်တဲ့အတွက် 7zipper ဆိုတဲ့ application ကိုသွားလိုက်ပါသွားလိုက်ပြီးရင်ဒီမှာရှာပါမယ်ဖုန်း internet ကိုနှိပ်ရပါမယ်ဒါကိုနှိပ်ရမလဲဆိုဒီဟောက်ဘေးနာကညာဘက်တောင်းက
မြားပုံစံလေးကိုနှိပ်ပေါ့နော်နှိပ်လိုက်ပြီးရင်ဒီမှာ phone storage ထဲကိုဝင်လိုက်ပါဝင်ပြီးတော့ခုနဟာဘာမှရှိမလဲဆိုခုန download ထဲမှာရှိပါမယ် download ထဲမှာဒီမှာ Toma 7Z ဆိုတွေ့ပါလိမ့်မယ်အဲ့ဒါလေးကိုနှိပ်လိုက်မယ်ဒါတော့ကျွန်တော်ကတော့ Toma game down ထားတာမလို့ Toma 7Z လို့ပေါ်တာပေါ့နော်ခုန Spider-Man down ထားရင် Spider-Man လို့ပေါ်ပါလိမ့်မယ်နော်အဲ့ဒါမှဒါလေးကိုနှိပ်လိုက်မယ် file လေးကိုနှိပ်ပြီးရင် okay ဆိုတော့နှိပ်လိုက်ပါပြီးရင်ဟောဒီအတန်းလေးတွေပြီးရတဲ့အထိစောင့်အောင်ပါမယ်ဘာမှသွားနှိပ်လို့မရဘူးနော်ဟောဒီအတန်းလေးပြည့်တဲ့အထိထိုင်ဆောင်ပေးရပါမယ်အဲ့ဒီအချိန်မှာသွားနှိပ်လိုက်ရင်တခုက cancel လို့ပါလို့သွားနှိပ်လိုက်ရင်မိမိလုံနေတဲ့လုံဆောင်ချက်ကပြတ်သွားမှာဖြစ်ပါတယ်အဲ့တော့ဒီအချိန်လေးကိုခဏထိုင်ဆောင်ပေးရမှာဖြစ်ပါတယ်ခင်ဗျာဟောပြီးသွားပါပြီပြီးသွားပြီဆိုရင်ဟောဒီ close တော့နှိပ်လိုက်ပါအဲ့ဒါဆိုရသွားပြီပေါ့နော်မိမိစောချင်တဲ့ game ရပြီရသွားရင်ခုနEPS ကြီးဟိုဟာ emulator ကို down ထားတဲ့ထဲကိုပြန်ဝင်လိုက်ပါဝင်လိုက်ရင်ဒီမှာက run game နဲ့ကိုသွားပါသွားရင်ခုန down ထားတဲ့ game မရှိသေးပါဘူးဒါတော့ကျွန်တော်ပထမအရင်စော့ထားတဲ့ game တွေပေါ့နော် down ပြီးသား game ခုနအဲဒီကိုအခုဖြီလိုက်တဲ့ game တွေကိုဘယ်လိုရှားမလဲဆိုရင်အခုမှအသက်ဆက်ဆက် down ထားတဲ့ game လေးကိုရှာနေရတော့အဲဒီအပေါ်မြားလေးနှစ်ခုကိုနှိပ်ပါသူစကန်ဖတ်ခိုင်းရတာပေါ့နော်အဲ့တော့ဒီဖုန်းတစ်ခုလုံးကို all ဆိုတော့နှိပ်ပြီးတော့စကန်ဖတ်ခိုင်းလိုက်ပါဖတ်ခိုင်းလိုက်ရင်ခုနကျွန်တော်အခုအသက် down လိုက်တဲ့ Toma ဆိုတဲ့ game လေးပေါ်လာပါပြီနော်အဲ့လိုပဲမိမိနောက်ထပ် game တစ်ခုထပ် down ခြင်းနဲ့တောင်းကျင်တယ်ဆိုလဲအဲ့ခုနကူရုံကနေပဲသွားတောင်းပြီးတော့အခုပြထားတဲ့အစင်လေးအတိုင်းလုံးလိုက်ရပါပြီเนาะငယ်စဉ်ဘဝကတန်တရာဆော်ခဲ့ရတဲ့ PS1 game တွေကိုဖုန်းနဲ့အလွယ်တကူအင်တာနက်မလိုဘဲနဲ့ဆော်လို့ရပါပြီเนาะကျွန်တော်နမူနာဆော်ပြပါမယ်ကဲတော်မာလေးကိုဝင်သွားမယ်တော်မာလေးကိုဝင်သွားပါပြီဒါဆိုရင်ဒီမှာကသူဘေးမှာနှိပ်ဖို့မြားလေးတွေပါเนาะမဆလက်စတက်ပါတယ်ဒီမှာလေးတောင် trigger အဝိုင်းအမှားအကုန်ပါတယ်เนาะဒီမှာခလုတ်လိုပဲ section မှာအကုန်ပါပါတယ်ဒါလေးကိုကျော်လိုက်မယ်ကျော်လိုက်မယ်ကဲဒါဆိုရင် Toma game ကိုရောက်ပြီပေါ့เนาะဒါတော့ပြရတာဖြစ်ပါတယ်နောက်ကစိုက်ပျိုးရေးဂိမ်းတို့ဘာလို့ဆော့ကျင်လဲစိုက်ပျိုးရေးဂိမ်းတော့ Harvest Moon ပေါ့နော် Harvest Moon တောင်းလို့ဆော့တယ်ဆိုလို့ရပြီဆိုတော့နောက်တစ်ဂိမ်းကျွန်တော်စမ်းပြအောင်နော်ဒီနေ့ထွက်လိုက်မယ်နောက်တစ်ဂိမ်းဆိုရင်စိုက်ပျိုးရေးဂိမ်းဒါဆိုရင်တော့ E1 မှာနာမည်ကြီးဆုံးစိုက်ပျိုးရေးဂိမ်းပေါ့နော်စိုက်ပျိုးရေးဂိမ်းကတော့ကျွန်တော်ငငယ်ရအရန်ကြိုက်ခဲ့ရတယ်ခလေးရလူကြီးကိုကြိုက်တဲ့ဂိမ်းလေးပေါ့နော်လို့ဖုန်းနဲ့ဒါနဲ့မလို့ပဲလွယ်ကူဆော်လို့ရပါဘူးနော်ဒါဆိုစိုက်ပျိုးရေးဂိမ်းဖတ်မယ်နမူနာအနေနဲ့ကျွန်တော်ရွှေစစ်ဂိမ်းလေးကိုဆော်ပြပါမယ်ခုနစိုက်ပျိုးရေးဂိမ်းတို့ဘာလို့ဝင်ဆော့မပြတာသူတို့က intro နဲ့တော်တော်ကြာလို့ဗျအကြာကြီးဆောင်းတော့ဒီရွှေစစ်ကြတော့မြန်ဝင်လို့ရတယ်အဲကြောင့်တော့ကြာရင် viewer တွေအကြာကြီးကြည့်နေမှာကျွန်တော်မြန်ဝင်လို့ရတဲ့ဂိမ်းလေးပဲဆော့ပြလိုက်တာဖြစ်ပါတယ်နော်ဆက်ဆောပါမယ်ဒီလိုမျိုးတော့နော်ဒီပုံက36%တို့ငငယ်ကမှတ်မိကြမယ်36ကလေမှာရွှေကြောကြီးတော့လူရတယ်နော်အဲ့ဒီလိုဆိုနော်36ကတော့နည်းနည်းခက်တယ်ဗျဒါတော့အခုထောက်ပြတာရွှေစစ်ဂိမ်းလေးဖြစ်ပါတယ်နော်ကျွန်တော်ငငယ်ကအရန်ကြိုက်ခဲ့ရတဲ့ရွှေစစ်ဂိမ်းလေးပေါ့ဗျာကျွန်တော်ဘာလို့လဲဆိုတော့လူကြီးရှိတယ်နော် Affirmative. Acknowledged. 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 Hello, Affirmative. Acknowledged. Affirmative. Reporting. Yes, sir.
Acknowledged. Affirmative. Acknowledged. Construction option. Building. Construction complete. Construction option. Building. Construction complete. Construction option. Building. Vehicle reporting. ရန်သူကလာတိုက်တယ်မှာဆိုတော့တစ်ဖက်လောက်ထားမှာရအောင်အဲကြောင့်လည်းတစ်ဖက်ရင်လောက်ရပါမယ်ကိုနေရာရွှေ့လိုက်တယ်ဆိုပြီးတစ်ဖက်ရင်လောက်မှရတယ်ဒါနေနဲ့ရန်နီးရ Construction complete. Construction option. Building. Yes, sir. Training. Unit ready. Training. Unit ready. Training. Unable to comply. Building in progress. Unit ready. Unable to comply. Building in progress. Unable to comply. Building in progress. Unit ready. Training. Construction complete. Construction option. Unit ready. Building. Building. Construction complete. Building. Yes, sir. Yes, sir. Acknowledged. Vehicle report. Unit ready. Very well. At one. Building. Very well. Affirmative. Affirmative. Construction complete. Construction option. Unit ready. Building. Building. Construction complete. Building. Unit ready. Building. Reporting. Construction complete. Building. Waiting orders. At once. Affirmative. Construction complete. Very well. Building. Unit affirmative. Affirmative. One. Affirmative. Yes, sir. Acknowledged. Vehicle report affirmative. Building. Reporting. Unit locked. Unit locked. Acknowledged. Vehicle reporting. Yes, sir. Unit locked. Construction complete. Unable to comply. Building in progress. Unable to comply. Building in progress. Building. Yes, sir. Unit ready. Unit locked. Acknowledged. Unit locked. Unit locked. Silence. Construction complete. Unit locked. Building. Unit locked.
Don't not the web Battle control terminated. နေရာရွှေ့လိုက်လို့နေရာမရွှေ့လိုက်တစ်ဖက်နဲ့လွယ်အောင်နှစ်ပွဲပေါင်းတိုက်တော့ကိုဒီဒီမင်းပြန်ဆုံးမနော်ဒီနီဘောကကွန်ပျူတာနဲ့ခက်တော့အစာပိုင်းကိုကာနိုင်မှအဆင်ပြေမှာပြ Vehicle reporting. Reporting. Affirmative. မရွှေ့တော့ဒီမှာပဲစောတော့ Affirmative. Construction option. Building. Construction complete. Construction option. Building. Acknowledged. Affirmative. Construction complete. Construction option. Building. Yes, sir. Yes, sir. Yes, sir. Affirmative. Construction complete. Construction option. Building. Building. Construction complete. Building. Unit ready. Reporting. Construction affirmative. Construction option. Building. Building. Construction complete. Construction option. Building. Construction complete. Construction option. Unit ready. Building. Building. Silos needed. Silos needed. Training. Unit ready. Building. Unit ready. Building. Training. Construction complete. Unit ready. New construction option. Building. Unit ready. Building. Construction complete. Cannot deploy it. Unit ready. Building. On hold. Cancel. Building. Yes, sir. Acknowledged. Unit ready. Building. Ready and waiting. Affirmative. Select target. Construction complete. Construction option. Building. Unit ready. Building. Là,